ကိုတောင်းဆိုချက်တွေအကုန်ရရမယ်လို့တရားသေးစုကိုင်မထားတင်တဲ့အကြောင်းဟင်္ဒရာမျိုးကចောင်းသားတမကတွေနဲ့တွေ့ဆုံရမှာဒေါ်နန်းစုကြည်ကပြောဆိုခဲ့ပါတယ်ဒီသတင်းကိုဆိုရာကပြပထားပါတယ်ရှင် မြန်မာဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌတောင်ဆန်းစုကြည်ဟာဟင်္ဒရာမျိုးကန်ចောင်းသားတမကများနဲ့ပြည်စုံတဲ့အချိန်မှာအခုလိုပြောကြခဲ့တာပဲဖြစ်ပါတယ်ကျမတို့ဘောနော်စစ်ချက်လို့အပြစ်စုပ်ကံထားဖို့လို့တို့ကိုလျှော့ပါတော့အပေးယူနေနဲ့အဲ့လိုလိုပြောတာပါဟုတ်ကြားတော့ကျောင်းသားတွေဘက်ကရောပါပြန်ဆွေးနွေးကြရှိတယ်ကျောင်းသားတွေဘက်ကရောကျွန်တော်တို့ရာကျမတို့ရာတင်ရထားကြခွင့်ရေးကိုတောင်း
ဒီစရားမဲ့အချက်လေးပေါ့ဒီစရားမဲ့အချက်လေးအဲပြီးတော့အဲဟိုပါပေါ့ကာဝေးပညာရေးစနစ်အကြောင်းနေပြီးတော့ဟိုဘတ်ဂျက်ကိစ္စတွေကျွန်တော်တို့အဓိကပြောပါတယ်အဲသူတို့တောင်းဆိုထားတဲ့17ချက်နဲ့ပတ်သက်ပြီးတော့ပေါ့နော်သူက17ချက်ဆိုတာဟိုတဲ့အဲလို17ချက်ပဲရယူရမယ်ဆိုတဲ့သဘောမျိုးမဟုတ်ဘူးပေါ့နော်အဲ့ဒါကရရရမယ်ဆိုတဲ့ပုံစံမျိုးပေါ့အဲလိုမဖြစ်သင့်ဆိုတာမျိုးသူကပြောပြထားပါတယ်ဘောဆက်စတီဟာဒီနေ့မနေ့မှာဟင်္ဒရာတက္ကသိုလ်ဟင်္ဒရာနည်းပညာတက္ကသိုလ်ဟင်္ဒရာကွန်ပျူတာတက္ကသိုလ်တွေကကျောင်းသားသမဂ္ဂအဖွဲ့ဝင်တွေနဲ့တနအီခွဲကြော်ကြားတွေ့ဆုံခဲ့ပါတယ်ဘုကြောင့်ဆက်နှစ်တရာပြည့်အခမ်းအနားကိုတက်ရောက်လာခဲ့တဲ့တောင်ဆန်းစုကြည်ဟာ26နှစ်ကြော်ကြားကာလအတွင်းဟင်္ဒရာမြို့ကိုပထမဆုံးအချိန်ပြန်လည်ရောက်ရှိခဲ့တာလည်းဖြစ်ပါတယ်ဖေဖော်ဝါရီ28ရက်နေ့ညနေမှာဟင်္ဒရာမြို့ကိုရောက်ရှိလာခဲ့ပြီးတညတာတက်ခုခဲ့ကမက်စလာ10ရက်နေ့မနေ့7နာရီချိန်မှာဟင်္ဒရာမြို့မှတဆင့်ညံအောင်ကြံကင်းမြို့များသို့ဆက်လက်ထွက်ခွာသွားပြီးဖြစ်ပါတယ်ကျွန်တော်ဆိုရ